ဆရာနာမည်နာမည်ရင်းမဲ့ပေါ့ကုကုနိုင်မဲ့ပေါ့အဲ့ဒါနဲ့ပဲကျောင်းနေတယ်အဲ့ဒါနဲ့ပဲကျောင်းပြီးတော့ပကြီးဆဲရောကျောင်းကလည်းဟိုပကြီးကျောင်းတော့မဟုတ်ဘူးပေါ့မော်လင်ကောလိပ်ကပွဲရတာပေါ့အဲ့နောက်ပဲအဲပကြီးဆဲပြီးတော့နေတာပေါ့ပကြီးကိုကြောက်ဟိုအဓိကတော့အဖေနဲ့လည်းဆိုင်တယ်နော်အဖိုးနဲ့ဆိုင်တယ်ဆိုတော့ဆရာတို့အမေဘက်ကအဖိုးကဘုဒ္ဓဝင်ဆွဲရကျူဆွဲရတယ်နော်သူစီသွားသွားကြတော့တယ်အဲသူဆွဲရတဲ့ပုံစံတွေတွေ့နော်သူအဲလည်းစေနော်ဖီရလည်းဆိုစကက်ချ်တွေကောက်တယ်ကောက်ပြီးတော့ဆရာငယ်တော့သူကဟိုတော့ဒီငယ်မီမစောက်လေဘလောက်တုံးလေးကိုစကက်ချ်ကြီးကောက်ပြီးတော့လက်နဲ့ထွင်းအောင်ဆိုတော့ဒီစကက်ချ်ကောက်တာတွေပါကြီး drawing ကတော့အဖေစီကစတွေ့ပြီးတော့ပေါ့တွေ့ပြီးတော့စိတ်ဝင်စားတယ်ပေါ့စိတ်ဝင်စားတော့နောက်ရုပ်ရှင်ရုံရှိကိုအင်းကပေါ်လေးစတိပိုင်းနဲ့ပြောင်းသွားတာခါကြလို့မှာအဲဒီရုပ်ရှင်ရုံမှာတော့ငေးတော့ပေါ့အဲဒီလေးငါးလမ်းတော့မှာငေးနေအဲ့ရရေဆွဲဆရာတယောက်ကအဲ့လိုကလေးတော့ပါဟိုခိုင်းလို့လည်းစင်ပြေတော့အိမ်မှာလည်းဆာရွက်တွေကလည်းပေါ်တော့ဟုတ်အဲ့လိုကျွန်တော်ရည်တင်လို့စင်ပြေတာပေါ့ဟုတ်လားအဲ့ဒီပကြီးဆရာကကျွန်တော်ညာလည်းမရှိဘူးအဲရုပ်ရှင်ပိုစတာရုံမှာစတွေ့ရပြီစီဟာညာလည်းမရှိဘူးဘယ်နဲ့ရည်လားအဲ့တော့သူ history ရိုင်းနဲ့တော့ကြီးလာတော့လေသူဆရာနဲ့ဆက်တင်တော့သူကညာလည်းပြပြီးမှပကြီးစားနေတာအဲသူ14 15လောက်မှာတန်တဲ့အချိန်မှာပေါ့ရှော့ဆက်မှာတစ်ဆက်မှာလုပ်ရင်းညာလည်းကအရှိန်အောင်လို့ပြတ်သွားတာအဲစိတ်ဓာတ်ကျရအောင်မှာကြည့်တော့အစိုးရသူကျွန်လည်းဖြစ်သွားတယ်အဲ့တော့ဘလိုကောမဒီပဲဒီပြပိုင်းဖြစ်မဟုတ်သေးပါသူတို့ကြည့်စရာတဲ့ချင်အချိန်ကောင်းလေးသူပြီးလိုက်တယ်အဲ့မှာသူစီရောက်သူစီစတော့ရောက်သွားတော့ငါးတန်းတော့ပါဟုတ်ပြီတော့ခွန်တန်းရှင်းတော့ကြတော့အဲ့ဒီတော့သူသူဆရာတယောက်စီရောက်သွားသူတင်နေတဲ့ဆရာလေအဲ့ဒါကဟိုဆရာဦးကျော်လှဆရာသူစီမှာကျတော့ပို့ပြီးတော့ချီလာကြကြပေါ့။ဒါအဲ့ဒီတော့ကတော့ပကြီးကားဆိုတာကဟိုတိတ္တကြီးတွေရောရေးပြုတ်ကဘာဆိုတော့ចောင်းမှအဲ့လိုမျိုးအောက်တူပြိုင်ပွဲတော့ဥမာចောင်းပေါင်းစုံတော့ဆိုတော့လေအဲ့လိုမျိုးအဲ့ပကြီးဆရာဟိုတော့ဥဝင်းဆိုတာရှိတယ်ကွာဆရာဥဝင်းလေဆရာဥဝင်းတည်းဒီပဲသူကအဲ့တော့မော်လမြိုင်မှာမင်းလည်းပြိုင်မှုပေါ့ကျွန်တော်သူသူတို့လုပ်တဲ့နိုင်ပွဲတွေပေါ့နော်သူတို့လုပ်တဲ့တင်တန်းတစ်ခါဆရာတို့လုပ်တဲ့အဲ့ဒီဥဝင်းတို့လုပ်တဲ့တင်တန်းတစ်ခါတက်ဘူးလေအဲ့ဒီ9တန်းလောက်မှာနောက်ပိုင်းကျတော့ရုပ်ရှင်ဥမှာပဲအနေများတယ်နောက်10တန်းလောက်ကျတော့အဲ့လိုအောက်တူနိုင်ပွဲပေါ့ကျောင်းပေါင်းတွေမှာလည်းလုပ်ဘူးရေးတော့ပေါ့ဒီပြိုင်တော့ဆူရတာပေါ့အဲ့ဘကြီးကားရလို့အဲ့လိုတော့မရှိပါဘူးခုလူပဲဒီဒီပဲတွေ့လာအကုန်ရေးတာပေါ့ကွာအဲ့ဒီတော့တော့ငယ်တော့ပါပြီပြီတိရရေးတာပါပဲရုပ်ရှင်ဥမာဆိုရုပ်ရှင်ဥမာဂျိမ်းစ်ဘွန်လည်းပါတာပေါ့ကွာတော်လေးသိမ့်တယ်လည်းပါတာပေါ့ရန်ကုန်ကို1980 1980လာမှာရောက်တယ်ရောက်လို့ဆိုတော့အလဲဘောနဲ့လာရင်းနဲ့မိတ်ဆွေတယောက်နဲ့ခင်အဲ့ပကြီးဆရာပဲဒီအဲ့ဒီနဲ့အဲ့လိုပေါ့ခင်ပြီးတော့ရှောက်သွားပေါ့ကွာအဲ့တော့လေကိုကလည်းဟို second year လောက်ဖြစ်နေဆိုတော့ဒေါက်တာဆက်တက်နေပြီပေါ့အဲပေါင်းလို့ရတယ်အဲ့ကိုခင်တိုင်းလည်းလူနဲ့ခင်ပြီးတော့ပိုစတာတွေပဲရေးရစီရောက်သွားပြီးတော့ကိုကလည်းလူကဝိရှင်ယုံကပိုစတာတွေပဲဆွဲပြီးတော့ဒီနေ့ဒီလိုလုပ်လိုက်တယ်အပြော်ပါပဲအဲ့တော့ရေးစားမယ်လို့စိတ်မရှိပါဘူးဟိုကြောင်းတက်နေအောင်အဲ့လိုပေါ့လာရင်တော့အဲ့မှာသူရေးတာအဲ့လိုကိုလည်းဝင်ရေးပါတယ်အဲ့လိုနေကြတာပေါ့အဲ့အဲ့ဒီရှိမှတစ်ခုရှိတယ်ပေါ့ကိုမောင်မောင်တိုက်ရကိုလည်းဆုံနေရှစ်တန်းလောက်အဲ့တော့ရန်ကုန်လာလေရင်ဒီနေ့တော့ခင်သွားတော့ကွာသူအိမ်သွားတယ်အစ်တီတယောက်ပေါ့ကိုအိမ်မှာဆွေးနွေးသားရင်းနေတဲ့တယောက်ရှိအဲ့ဒီလူကကိုဆွေးနွေးဆိုသူကရန်ကုန်လာလေတော့လာရောအလုပ်ပြစ်ဆန်နေလာတာကွာအဲ့တော့လူပါကြီးခစ်စားလဲဆိုတော့သူစချုပ်တဲ့ဒီသဏ္ဍာန်တွေပေါ်တော့တတိပေးတယ်လေဒီသူတို့အဲ့ဒါလှုပ်ကြတယ်ကွာသူတို့ကြောင်းနေလေမိုးရိုက်ပြီးတော့အာသူတို့အဲ့ဒါလာလှုပ်တယ်သူကအဲ့ဒါလာလှုပ်တယ်လေလာသူကခင်တယ်ဘုလူဒီကွန်းတော်တော်များများခင်တော့ကိုမောင်တိုက်စီကိုပြန်ပြန်လေးကြတော့ဒီကွာလေငါမင်းဂရိပ
ပြတ်တော့မှာပေါ့ဟိုမှာကိုတိုက်စီရယ်သွားလဲအောင်ဆိုတာကိုကလည်းအိမ်မှာရည်ရတဲ့ပုံလေးကိုသွားပြရတယ်အဲနားဟိုတယ်ဟာမင်းကျောင်းမှာနေလေးကွာပါညာပေါ့လို့ပြောတာပေါ့မမဟုတ်ဘူးကျွန်တော်ဟိုဖြစ်တဲ့အောင်တော့ကိုရန်ကြောင်းတက်ရမှာလို့မနေမှာအဲပြန်သွားတာအဲပြန်ဆက်ဆက်တော့မှ83လောက်မှာအဲ့လိုပဲဒလေတာပဲဘာလုံးမှမလုပ်သေးကြောင်းလည်းပြီးပြီအဲ့လိုပဲကြုံတဲ့ခါရေးပေါ်လေဒီခါကျရင်လည်းအဲ့ဒီဟိုဒီကြောင်းကဒီပြကန်းတစ်ပိုင်ရှိတဲ့ခါကျရင်ပါဆိုဥမာ marine biology ရောဆိုသူတို့ဒီဟိုအထိတ်မှတ်နေပါရှိဥမာပြနေပါသူတို့အဲ့လိုမြညာရပိုင်းဆိုင်ရာပြရတယ်ဟိုကအဲ့လိုနောက်ခံလေးပါညာအဲ့လိုပြုတ်ပေါ်ပုံကြီးဆိုအဲ့လိုအလုပ်တွေတော့လုပ်တာပေါ့နောက်တော့ရန်ကုန်လမ်းလေးတော့ကိုတိုင်းနဲ့တွေ့တာကိုတိုင်းတွေ့အဲ့ဒီဟိုမှာပြဘူးလားမဂ္ဂင်ရအဲ့သုံးသုံးလားပေါ်ပေါ်မှာအဲ့ဒီပေါ်ဘလောက်မှာတကယ်တောင်နဲ့အဲ့မှာထိုင်နေတော့ကိုတိုက်ကဆင်းလာတယ်ပြဘူးလားတိုက်ကဆင်းလာဆင်းပြဘူးလားတိုက်လည်းပထမတက်ပါချက်ခုပါဆင်းလာတာကိုကလည်းအဲ့ဒီခြေကားထဲမှာထိုင်နေတာသွားကြည့်တော့ဟာရောက်နေဒီမှာလုံးနေတယ်ဆိုဟာလူလို့ကျွန်တော်ဘာမှမလုပ်ပါဘူးလို့ခါဘာမှမလုပ်ပဲဘာလုပ်နေလဲပေါ့အခုလုံနေကွာတယ်မင်းပကြီးရေးနေကွာတယ်အေးဟုတ်တယ်လို့ကျွန်တော်ပကြီးရမယ်ကြာလို့မင်းမဂ္ဂင်မှာရေးပါလားဆိုအဘိဓိရအောင်ကျွန်တော်ဘယ်အဆောင်မူလဲပြောရင်းပါတော့ကျွန်တော်မင်းကိတက်ရမကြည့်ဘူးလို့။ဘာစီလာခဲ့တဲ့သူအားထားတဲ့တည်းကနှစ်ပုတ်ပြီးတော့ပြေးလိုက်တယ်။ဒီကတော့ကိုယ်လည်းအိမ်မှာတဲတဲ့အိမ်မှာရှာကြံပြီးတော့ဆေးပါရရှာကြံပြီးတော့အဲကိုယ်ကဖန်ပြီးတော့ရေးလိုက်ပေါ့။ရေးပြီးတော့သူ့ပြီးတော့ဆက်တိုက်ပြီးမှဆိုတော့အဲမှာကိုယ်တိုက်ရှင်မှာကိုကျော်စိုးစားရှင်ကိုတိုက်ပုံလေးကျစလုံးကြီးဒီဇိုင်းရေလုပ်ပြီးတော့သူကကိုယ်နာမည်ထိုးလိုက်တာ။ကိုယ်နာမည်ဆိုတော့ဟာအဲ့ဒါနဲ့မဂ္ဂင်းလောကကိုရောက်တော့အဲ့တော့မစိုးလေအဲ့တော့နေလို့ရသွားတော့ပေါ့ကွာဒီတိုင်းနေတော့ကိုယ့်အိမ်ရပတ်စံကုန်ပြီဟိုနောက်ပတ်စံမရှိတော့ပြန်သွားပြန်ပေါ့ကွာအဲ့တော့အဲ့လိုဖြစ်တော့ဘူးပေါ့အဲ့ဒါနဲ့မစိုးဆိုအဆက်နေလိုက်တာလေအဲ့ဒီကစပြီးတော့အဲ့ illustrator နဲ့နေလိုက်တာပေါ့နော်အဲ့တော့အလုံးမှာကိုယ်တင်ခုဟိုမှာပြန်ရှိပါခဲ့သူတို့အိမ်မှာရထားဝင်မှနေတယ်online လို့အိမ်မှာနေတယ်အဲခုနလောက်ကြာတော့နည်းရောင်းမှနေသားကြာပြီဆိုတော့ကိုယ့်အကူရှောင်းနေလို့တော့ပေါ့ကွာအဲ့လိုပဲဂျုံနေနေရနေတော့ဒီကအနေနဲ့ကသက်သက်မမှတ်ဆိုလို့2000နဲ့အဲ့နှစ်လို့ပြောနားမှာအဲတခုခုရေးရမမတော့ဒီ illustration ရေးလာလဲပဲအဲဒီ creation တခုပဲလေဟောဒီကလည်းလည်းဟို knowledge အရာကြတော့အဲတမျိုးသွားတော့ပေါ့ဆိုတော့စာမူတွေဖတ်တာကိုဖတ်တဲ့အခါကျတော့ဒီနည်းနည်းပို့ပြီးတော့ဒီမှာဟိုဒေသကိစ္စတွေရောဘာရောဘာလူနေမှုတွေရောဒီဝတ္ထုတွေရောအဲ့အဲ့ပါတယ်နော်နိုင်ငံရာဘာသာပြန်နေပါဆိုလဲသူတို့ atmosphere တွေပါအဲ့လိုမျိုးပေါ့ဟိုဂျူရီယာဝတ္ထုပြန်လာအိန္ဒိယတော့မတူဘူးလေဆိုတော့အဲ့လိုမျိုးဟာရင်လည်းပတ်သက်လာရင်ဘာလဲဟိုဒီ illustrated ရှင်းတဲ့ပုံအတွက်ကိုအဲလေးလာမယ်ဆိုရင်တော့တေချာလေးလာရုံတော့အများကြီးအကျိုးရှိတာပေါ့ဆိုတော့အဲ့ဒီ knowledge တွေလည်းနည်းနည်းဟိုရတာပေါ့ဒီ magazine လောကမှာနေလိုက်တာဟာအဲ့ဒီအကျိုးမြတ်တော့တကယ်ရှိတယ်ရှိတဲ့အခါကျတော့အခုလိုမျိုးရှိတဲ့အခါကျတော့ဟိုပေါင်းသွားတာပေါ့ပေါင်းသွားတဲ့အခါကျဟိုပုံပြီးတော့ဟိုဈေးက variety ဖြစ်တော့ပေါ့ပြည့်ရမလားဟိုဘယ်လိုမျိုးလေးဒီလိုမျိုးလေးစဉ်းစားယူလို့ရတာပေါ့on creation ဆိုတော့ကွာသူများအကြောင်းအရာကိုဆွဲတာမဟုတ်တော့ဘူးပေါ့။ဒါသူများရေးထားတဲ့အကြောင်းပေါ့ကွာဟိုစာရေးဆရာတယောက်ရဲ့သူစိတ်ကူးရင်မှုတွေဘာကြီးအဲ့မျိုးမဟုတ်ဘူးနဲ့ကိုစိတ်နဲ့ကိုပေါ့မှာဒီကားကြီးဆွဲပြလာတော့ဆွဲပြတဲ့အခါကျတော့အဲဒီ illustration ဒီအဲ့ဒီဝတ္ထုတွေဖတ်ပြီးတော့ဆွဲလာခဲ့တဲ့အကျိုးတော့အများကြီးတော့ဟိုရှိတယ်။ဟောကိုမှအဲ့ influence တွေအများကြီးရှိတယ်။ဒါတော့ဘယ်လိုမှညင်လို့မရအောင်အဲ့ဒီစိတ်ကူးလေကြောင်းလေအဲ့ဒီသူတို့ခါရုပ်တုတ်ခဲ့လို့လေကိုယ့်အနေကိုရေးတဲ့ခါကြတော့လေအဲ့လိုပေါ့အဲတခုခုကိုပို့ပြီးတော့ပဲပုံခေါ်နိုင်တယ်လို့အဲအဲ့လိုဟိုစိတ်ကြီးမှဖြစ်တာပေါ့နော်85ခုနဲ့ကျင်တယ်နောက်မော်လင်မှာတော့83ခုနဲ့မှတခါလုပ်ခွေးတယ်အဲ့ဒီမော်လင်ကောလိပ်ဆိုသူကကြောင်းပြီးသွားရောအဲ့တော့ဒီကပြဝဲဆိုရဲတခါလုပ်တယ်ဆိုတော့ကြောင်းသားရယ်လက်ရှိတက်နေကြောင်းသားရယ်ပေါင်းပြီးလို့တော့ဘာမှမဖြေပါဘူး။တသမမှတ်ကတော့တကယ်တမ်းကျတော့ဒီ print body ပုံလိုက်တဲ့ဒီဂျီလောကမှာပဲဟိုအနေကြတယ်ကွာ။ကြာလာတော့ဒီ2000ရဲ့ခွန
နောက်နာကက်နောက်ပိုင်းပေါ့အဲအဲ့နောက်ပိုင်းကျတော့မှအာဘီကားရင်းမှကွာဆိုတော့အဲ့တော့နာကက်ပြီးတော့ကိုအိမ်ထားလိုက်တယ်ခုနတော့ပေါ့အဲ့ချိန်မှာအိမ်ကမိုးတော့ဝယ်မရှိဘူးအဲ့ဒီအိမ်ကမိုးရတော့မှအိမ်ရှိရဆိုအားနာတယ်ဟုတ်မိုးလည်းမိုးပေါ့ဟိုမိုးမှမရပဲအဲ့လိုပဲမိုးရင်းနဲ့ဒီလက်လက်ချက်တွေလုပ်ရင်းနဲ့ပဲကျွန်တော်လည်းနေပါမရတယ်ဝဲရွှေလိုက်ဒီဝဲရွှေရကိစ္စမရှိဘူးအရင်ပြီး90လောက်ရှိရဲ့အဲ့အိမ်ကအပေါ်လုံးတက်ငါးရီကဈေးရတယ်အဲ့တော့9000လားမဟုတ်ဘူးအဲ့တော့စအဲ့မှာကြည့်တော့နည်းနည်းအထီးကျန်ဆန်တော့အဲ့အိမ်ကလမ်းကြည့်လိုက်လေအဲ့လိုမျိုးဘယ်လိုလဲမသိဘူးကအဲ့ဒါနဲ့အဲ့စိုးဝါပုံစံတက်တော့အဲ့အိမ်ရှိတဲ့ကခေါင်မိုးအခုတော့ရှိချင်မှရှိတော့အဲ2008လောက်မှာအဲ့အိမ်ရှိရဲ့ခေါင်မိုးဒီကလည်းအဲ့ဒီဟာပဲကျွန်တော်တရားစင်စားအဲ့ဒီဟာကခုကပြန်တွေ့တယ်တော့ဒီကျွန်တော်နောက်ပိုင်းကျတော့ဒီအဲ့ဒီစီးစင်မှာပဲဒီရောပန်ဆိုရန်လို့ဒီစသည်ဖြစ်ပေါ့အဲ့ဒီပတ်ဝန်းကျင်တွေပေါ့အဲ့ဒီပြည့်ပြည့်ဒီဟိုအရင်တော့ဆောက်ခဲ့တဲ့တိုက်တွေဟာမျိုးပြန်မဟုတ်အဲ့မျိုးလေးတော့ဟိုမှာအဲမော်တော်လေးလမ်းမှာဆိုအဲ့ဒီဟိုရှာလီလမ်းလာရှိတယ်ချုပ်တိုက်ကြံဆိုတဲ့အမြင့်လေးအစိမ်းရောင်ကြီးလေးအဲ့လိုကားမျိုးလို့ဆိုဟိုအပေါ်ဘက်ကပဲကြည့်ပြီးရေးခြင်းလေကွာတည့်ရမလားအဲ့လိုကလည်းအဲ့လိုစိတ်မျိုးပေါ်မှာချဆိုလဲချဒီဟိုအချွန်ပဲနောက်နောက်ကခါနဲ့ပဲအဲ့လိုအလုပ်ရေးခြင်းအောက်ဘက်ကကိုယ်တိတ်စိတ်ဝင်လာအောင်ဘာဖြစ်လဲဆိုအောက်မှာကျတော့စိုင်းနေဖွင့်အောင်ကပြီးတော့ original ပြက်နေတယ်ကွာဆိုတော့အဲ့လိုခံစားရတယ်အဲနောက်ပိုင်းမှဒီဒါမျိုးတွေရေးလာပါဆိုတော့ဘယ်တော့အဲ့ဒီအောက်ကမှာအဲ့လိုမျိုးစိုင်းပုံတွေပြန်ပါလဲဆိုတော့စိတ်ကမှမရေးခြင်းဘူးအဲ့တော့သူထင်တာပေါ့နော်ဟိုဟို geometry ကိုမြင်ရတော့လည်းစိတ်ဝင်လာတယ်အဲ့ဒီရောလေ7တန်း9တန်း10တန်းပေါ့အဲ့ဒီကြောင့်လည်းဖြစ်နိုင်တယ်ဟုတ်ကဲ့အဲ့လိုပေါ့အဲဒီလိုလုပ်လိုက်မယ်ပေါ့အဲ့လိုမျိုးပေါ့နော်ခုအနုလိုအဲ့လိုမျိုးလေးစိတ်ထဲမှာရှိပါဆိုဒီ building ဒီမှာဆိုတိုင်မင်းရှင်းနေလဲအဲ့ဒီ line นี่အဲ့လိုပေါ့ original ဘယ်လိုရှာရတာဗာလီကေမှာအဲ့အဲ့လိုမျိုးလေးစဉ်းစားရင်းနဲ့အဲ့လိုတော့ပြင်းနေအဲ့လိုစဉ်းစားမိတာပေါ့နော်ဒီလိုဟာဒီမှာဆိုဒီလိုအဆောင်ကအမှန်ကအဆောင်ကဟိုတိတ်ရင်းမြင်းလေးနေတာမရှိဘူးအဲ့ဒါလည်းအဲငယ်တုန်းကဆော့တဲ့တုန်းကဒီမူလတိုင်းကြောင်သားဘုရားတော့ကိုယ်နေတဲ့အိမ်ကထပ်ခူးချေအဲ့ထပ်ခူးမှာသူကပေါက်နေတဲ့အပေါက်ရှိတယ်ကွာတက်တာတကားမှာအဲ့ဒီအပေါက်ကနေဝင်တဲ့အလင်းကိုစကုပ်ဖြူခံလိုက်ရင်ကွာဇောက်ထိုးတွေအကုန်ပေါက်တယ်။အပြင်မှာသွားနေတဲ့လူတွေလေ။အဲ့ဒီအော်လေ။အဲ့ဒါကြီး